ကျွန်တော်လေးစိတ်ရောက်နေတယ်ကျွန်တော်စားနေကြဆိုင်ရှိတယ်တစ်ချက်တော့မလားဒါချက်ကျော်နော်စားပြီဆိုတော့ကျွန်တော်တချို့တော့နောက်နေ့ကျန်စားမယ်ဒီကြရောက်ပြီမိတို့မင်္ဂလာပါမင်္ဂလာပါခင်ဗျာကျွန်တော်ဘုန်းကြီးရည်လားဘုန်းကြီးရပါတယ်ဒီလမ်းကြီးတုတ်ရယ်မုံကားရယ်အုံနှောက်ခေါက်ဆဲဆိုဘယ်ရ recommend ပေးလဲ recommend လမ်းကြီးတုတ်လမ်းကြီးတုတ်โอเคโอเคလမ်းကြီးတုတ်တို့ဘယ်လားဒီဆိုင်လဲကျွန်တော်ပတ်သက်တည်ရလားဒီဆိုင်လဲနာမည်ကြည့်ပါတယ်လမ်းကြီးတုတ်ဒါကမတော့ဒီဆိုင်ကကျွန်တော်လမ်းကြီးတုတ်ဟာမစားဘူးတည်းလေလာကြည့်မနော်ပြီးရင်ကောင်းလားမကောင်းလားပြပြမနော်ဘာကြောင့်လဲဆိုတော့ဒီဆိုင်ကဒီဒီလိုပြောမယ်အဲ့တော့နိုင်ငံနိုင်ငံခြားဒီလိုပြောမယ်အစားတောက်တယ်အဓိကရောင်းနေဆိုင်ပေါ့နော်ဒါပေမဲ့ဒီမှာအစားတို့ဘယ်လောက်ကောင်းလဲနော်ကျွန်တော်တစ်ချက်စမ်းကြည့်လိုက်မယ်ဒီကနအူးကျွန်တော်ကကျွန်တော်တောက်နေတဲ့အမေရိကန်လို့ရှိတယ်တော့ဒီဟာကျွန်တော်အခါကြိုက်တယ်လေသူကတခြားကျွန်တော်မထည့်ဘူးကျွန်တော်ငါလို့လည်းမထည့်ဘူးနော်ဒီဆိုင်နာမည်ကျွန်တော်ပတ်သက်ပြီးအားလုံးသိပါတယ်နော်ကော်ဖီရတော့မိုက်တယ်ကျွန်တော်စိတ်တိုင်းကြရတယ်ဒီဆိုင်မှာအားရှိပါနော်ဒါတာဘာသူချိုက်ပူကောင်းလာတယ်လေ Thank you Jesus Amen ကောင်းတယ်ကော်ဖီရတာတော့ကြွမတော်မိုက်တယ်နော်လမ်းကြီးတုတ်လည်းမဆိုးပါကောင်းပါတယ်ဒီဘောပေါ့သူကသူ့ရဲ့ taste ကရှင်းရှင်းလေးပဲဟိုအများကြီးဟိုပဲမှုတွေပိုင်းနေလေအမျိုးကျွန်တော်တို့အရင်မြန်မာမှုပြုထားတာတော့မဟုတ်ဘူးအဲ့မဲ့လူတိုင်းစားလို့ရောက်တော့လှုပ်ထားတာကြည့်လေကောင်းတယ်နော်ချစ်ရှင်လေးပဲပြောင်းသွားပြီဟုတ်အခုတော့မန္တလေးမြို့ရောက်ပြီကျွန်တော်တို့အိတ်ဆောက်တယ်အိတ်ကျွန်တော်တို့ခီးတယ်အိတ်ဒါကျွန်တော်တို့မကြည့်တာတာနော်တမခန်ကကျွန်တော်တကယ်ချင်းတကယ်ချင်းပဲလေနော်တကယ်ချင်းပါပဲခုမပြရတဲ့ဆိုမန္တလေးလာငယ်တကယ်ချင်းတွေပါဆိုတူအောင်နော်ဟိုကခံပြအောင်ညစလုံးကအရင်ယူတာဖြူစင်တယ်နော်တို့တို့ကဘုရားအရင်ချစ်တယ်ဗျာအဲ့ကြောင့်တော့မပြတာတော့ဘူး